ယူကရိန်းအနောက်တောင်ပိုင်းမြို့အိုဒက်ဆာကိုရုရှားကဒုံးကျည်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူဆက်သုံးဦးဒဏ်ရာရသွားခဲ့တယ်လို့မေနေရဲ့အစောပိုင်းမှာအိုဒက်ဆာမြို့တော်ဝန်ကပြောပါရယ်။အခုတရင်ပတ်အစောပိုင်းမှာအလားတူရုရှားတိုက်ခိုက်မှုကြောင့်အိုဒက်ဆာမှာအနည်းဆုံးလူ10ဦးသေဆုံးသွားခဲ့ပါရယ်။ရုရှားကအိုဒက်ဆာကိုပယ်ထိန်ဒုံးကျည်နဲ့နောက်တစ်ကြိမ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်လို့အိုဒက်ဆာမြို့တော်ဝန်ဂျန်နာဒီထရိုခါနော့ကတယ်လီဂရမ်မှာရေးသားခဲ့ပါရယ်။စုစုပေါင်း13ဦးဒဏ်ရာရသွားခဲ့တယ်လို့၎င်းကဖော်ပြခဲ့ပါရယ်။ကယ်ဆယ်ရေးသမားတွေကကြီးကြီးမားမားလောင်နေတဲ့မီးတွေကိုညှိသက်နေတယ်လို့၎င်းကဖော်ပြတယ်ဆိုပေမဲ့လည်းအသေးစိတ်တွေကိုဖော်ပြထားခြင်းမရှိတာဖြစ်ပါတယ်။စာပို့လုပ်ငန်းက၃နဲ့ခေါရောင်တွေအပါအဝင်အရက်ဖက်အဆောက်အုံတွေပျက်စီးသွားတယ်လို့ဆိုပါတယ်။ယူကရိန်းပို့ကုန်တွေအတွက်အရေးပါတဲ့ပင်လယ်နက်စိတ်ကမ်းဖြစ်တဲ့အိုဒက်ဆာဟာဒုံးကျည်တွေဒရုန်းတွေနဲ့မကြမကြတိုက်ခိုက်ခံနေရပါတယ်။အဲ့လိုတိုက်ခိုက်ခံရတဲ့အခါလူသေဆုံးမှုတွေရှိရလို့သိရပါတယ်။